Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဆရာစီမှာဒေါက်တာအေးမှာဆက်အသက်ရောက်တယ်ဆိုတော့ဒါပထမအဆုံးလာလို့ဖြစ်တာပေါ့နော်တခါမှမလုပ်ကြည့်ဘူးအဲ့တော့ဒါလေးကဘာလေးလဲဆိုတော့ ACO treatment လေးလို့ခေါ်ပါတယ်ဒီဆက်လေးရဲ့အားသာချက်ကဆေးထိုးစရာလည်းမလိုဘူးသူကဒီနှစ်ဖူးကျော်မှာရှိတဲ့အရေးအကြောင်းလေးတွေတွန့်လေးကိုတက်တာစေတယ်ပြီးတော့ဒီညက်ကွင်းညိုတာတွေပေါ့နော်ညက်ကွင်းညိုတာတွေဆိုလို့ရှိရင်လည်းတက်တာစေတယ်တက်တာစေတာမဟုတ်ဘူးလုံးဝကိုတိတိတက်တာကြီးကွာခြားသွားတယ်ပေါ့နော်ပြီးတော့တခါဒီမှာမျက်လုံးဘေးကအရေးအကြောင်းတွေမျက်လုံးအောက်ကအရေးအကြောင်းတွေဆိုဒီတခြားဘာဆေးမှထိုးစရာမလိုပဲနဲ့ဒီ treatment ကိုယူခြင်းအပြင်လုံးဝကြည်လင်ရှင်းတောက်ပြီးတော့အရေးအကြောင်းတွေတက်တာသွားစေတယ်အဲ့ဒါတွေမကပဲနဲ့ဒီ ACO treatment တွေကဘာအားသာချက်လဲရှိလဲဆိုတော့ level မှာပေါ့နော်တခြား treatment တွေဆိုလို့ရှိရင် level မပါဘူးဒီဟာဆိုလို့ရှိရင် level လေးပါတယ် level မှာမျက်နှာတွေဘယ်လိုပဲလှအောင်လှအောင်လုပ်ပြအောင်လုပ်ပြီးပေမဲ့ level ကအရေးအကြောင်းတွေတက်တာစီဖို့ဆိုတာလေလိုသေးတယ်လေအဲ့တော့မျက်နှာကတော့လှပနေပြီးတော့ level မှာအရေးအကြောင်းတွေရှိနေဆိုလို့ရှိရင်လူတယောက်ကအိုစာတွေပြောရမှာပေါ့အဲ့တော့ဒီ ACO treatment လေးမှာဆိုလို့ရှိရင်ဒီ level မှာရှိတဲ့အရေးအကြောင်းလေးတွေပါအကုန်တက်တာပြီးတဲ့အခါကျတော့ဒီ level တိုင်းလေးကပါကြော့ရှင်းပြီးတော့တင်းတင်းရင်းလေးဖြစ်သွားတယ်အဲ့တော့မျက်နှာနဲ့ level နဲ့ဒီခါတည်းဟိုနုပြိုစီတွေပေါ့နော်အဲ့တော့ဒီ ACO treatment လေးကိုဒါအခုလုပ်မယ်လုပ်ပြီးတော့လို့ရှိရင်ဘယ်လိုတွေရလက်တွေနဲ့ဘယ်လိုတွေလက်ပါလာမလဲဆိုတာကိုတော့စောင့်ပြီးတော့ကြည့်ရှုပေးအောင်နော်ပြောမဲ့ treatment လေးရဆိုလို့ရှိရင်ဒါ Angela treatment လေးဖြစ်ပါတယ်ဒီ treatment လေးရဆိုလို့ရှိရင်အချိန်28မိနစ်ပဲဒီမှာဒီကောင်မှာတက်တာထိုင်နေရုံပဲအဲ့ဒါနဲ့ဘာတွေကောင်းကျိုးရမလဲဆိုလို့ရှိရင်စီးမထိန်နေတဲ့သူတွေတကယ်ကိုတက်တာစီအပြင်သွားလို့စီးကနေနာသွားချင်တာတွေစီးချင်တာတွေအဲ့သူတွေက28မိနစ်နေထိုင်လိုက်တာနဲ့တက်တာစီတယ်ပြီးတော့အသက်အရွယ်တစ်ခုကြောင့်ကြော်ရွဲလာတဲ့တင်ပန်းကရော်ရဲလာတဲ့အသားရည်တွေဆိုလို့ရှိရင်ပြန်ပြီးတော့တင်းရင်သွားစေတယ်အမျိုးသားတွေဆိုလို့ရှိရင်လည်းဒါစီးကျိတ်ရောင်တာတွေရှိတယ်လေအမျိုးသားတွေဆိုလို့ရှိရင်လည်းပြန်ပြီးတော့ဒီစီးကျိတ်ရောင်တာတက်တာစေတယ်ပြီးတော့အမျိုးသမီးတွေကလေးမွေးထားတဲ့အမျိုးသမီးတွေလည်းဆိုလို့ရှိရင်ဒါဗဂျိုင်နာတက်တဲနီးပြန်ဖြစ်တယ်အိမ်အောင်တဲ့တွေအတွက်ပေါ့နော်အိမ်အောင်တဲ့တွေအတွက်ဆိုလို့ရှိရင်အိမ်အောင်ရေးဒုက္ခကိုလုံးဝပြန်နေပြီးတော့ပြည့်စုံလာစေပါတယ်ရှင်ပြီးတဲ့အခါကျတော့ဒါဖက်ပိန်းတွေဆိုလို့ရှိရင်လုံးဝနာကျင်မှုမရှိဘဲနဲ့တကယ်ကိုတိတိတတ်တာတက်တာစေတယ်ပေါ့နော်ဒါကတော့ဒီကျန်းမာရေးအတွက်အထူးကောင်းမွန်စေတဲ့ဒါ treatment လေးပေါ့နော်ဒီ treatment လေးကဆိုအချိန်နဲ့သိပ်ပေးစရာမလို28မိနစ်ကိုဒီမှာထိုင်နေလိုက်ယုံနဲ့ဒီဆော့ဆော့ကပြောတဲ့ကောင်းကျိုးတွေအများကြီးရလာမှာဖြစ်ပါတယ်ရှင်ဒါတော့ Angela treatment လေးလို့ခေါ်ပါတယ်